ဒီ Ellie ဆိုရဲ Jean Brand ပေါ့နော် Lee ဆိုရဲ Brand ကဟိုပါဗောတော့ရွေးချယ်စရာများတယ်ဗောနော်သူဟိုကျွန်တော်ရဲ့ Armani တို့ 501 တို့ Levi တို့ရှိရဗောဒါပေမဲ့ကျွန်တော်ကတော့ Lee ပဲကြိုက်တယ်ဗောနော်သူကရွေးချယ်စရာများတယ်ပြီးတော့သူ့မှာ Lee က size ဆုံးလာတယ် color ဆုံးလာချွတ်ဆိုLee မဲလေး Lee ဖြူလေးဗောကျွန်တော်တော့ personal ရော Lee အမဲပဲကြိုက်တာဗောနော်ဟို Lee ဖြူလေးဆိုလဲပါလာဒီနေ့ခဏ fashion ဝတ်ဖို့ဟို show တော့ဝတ်ဖို့လေဒါခဏနေဟို fashion ပွဲမှာဝတ်ဖို့ပေါ့เนาะကျွန်တော်ယူလာဒါဆိုရင်တော့ Lee view လေးပေါ့เนาะဒီ Lee view လေးဆိုလဲအရန်ဟိုနုနုညံ့ညံ့ရှိရအသာအသာလည်းကောင်းတယ်ပေါ့เนาะဟိုဒီမိုးရည်ကြီးကြတော့ကျွန်တော်တို့ Lee လေးတွေကဟိုအဆင်ပြေတယ်ပေါ့เนาะဟုတ်ဒါမဲ့ဟိုပါပေါ့เนาะ Lee ကိုရှေမကြိုက်တဲ့လူတွေကြတော့ဒီလိုမိုးတွင်ပိုင်းမှာဆိုလို့ရှိရင်နည်းနည်းတော့သတိထားပါပါဆိုတော့ဒီ Lee ထိတ်တွေမှာတော့ဟိုရေတွေပါဆိုတယ်အညစ်တွေပါပေးလာတယ်မိုးတက်တာတော့ဟိုရောဂါများတာပေါ့ဗျာဟိုမြစ်ပတ်တာပေါ့အဲ့တော့တကယ်လို့